အခုလိုမျိုးအလူမီနီယမ် glass window လေးဖြစ်ပေါ်လာဖို့အရေးသွေးနဲ့အလူမီနီယမ် frame များနဲ့ insulation glass ကိုတွဲဖက်က premium quality hardware များဖြင့်ပေါင်းစပ်ပြုလုပ်ထားတဲ့ပစ္စည်းတွေကအသုံးပြုပြီးတော့ဝန်ဆောင်မှုပေးထားခြင်းဖြစ်ပါတယ်ခင်ဗျာဘလို့ premium quality hardware တွေနဲ့ဖွဲ့စည်းတည်ဆောက်ပေးထားရဲဆိုတာကိုဒီဗီဒီယိုမှာအသေးစိတ်ပြသပေးတော့မှာဖြစ်ပါတယ်အခုမြင်နေရတဲ့ friction steel လေးကတော့16 kg design load capacity ရှိပြီးတော့အရေးသွေးမြင့် stainless steel 304ကိုအသုံးပြုထားတာကြောင့်အယောင်ပြောင်းသွားမှာတန်ကြီးတွေတက်လာမှာလုံးဝစိတ်ပူစရာမလိုပါဘူးဒီ transmission rod လေးရဆိုရင် multi point rod မှာတွဲဖက်အသုံးပြုလို့ရပြီးတော့အဆင့်မြင့် quality နဲ့ထုတ်လုပ်ထားရဖြစ်ပါတယ်သူ့ရဲ့ function လေးကတော့ two direction ဖွင့်နိုင်ပိတ်နိုင်တာကြောင့်တကားပိတ်ရမှာအပေါ်အောက်ညီညာနေမှာဖြစ်ပါတယ်ဒီ multi point lock handle လေးရဲ့ design နဲ့ matte black finishing အရာဟာ premium ဆန်ပြီးတည်တတ်တဲ့အပြင် 360 rotation အသုံးပြုနိုင်မှာပါတကားဖွင့်ဖို့အတွက်ဒီ handle လေးကိုကိုင်လိုက်တာနဲ့ချောမွေပြီး luxury ဆန်တဲ့အထီးတွေကိုခံစားရစေမှာပါအခုပြသသွားတဲ့ဤပညာမြင့် hardware and product ပစ္စည်းအလုံးအဆိုရင်ကျွန်တော်တို့တာယာရဲ့လက်တွေ့လုံဝင်နေထဲမှာအမှန်တကယ်တက်ဆင်အသုံးပြုလက်ရှိပစ္စည်းပဲဖြစ်ပါတယ်ဒီလို hardware ပစ္စည်းကိုအသုံးပြုထားတဲ့ window လေးရဆိုရင်လည်း luxury brand မှာအသုံးပြုလို့တဲ့ customer များအတွက်ရည်ရွယ်ထားတာဖြစ်ပါတယ်thermal brake system aluminum section ကိုအသုံးပြုထားပြီးတော့ insulation glass နဲ့တွဲဖက်ထုတ်လုပ်ထားတာကြောင့်ပြင်ပအပူချိန်စီးဆင်းမှုတာမှကအတန်လုံးနဲ့ performance ကိုမှရရှိစေမှာဖြစ်ပါတယ်ဒါအပြင်အတွင်းပိုင်းနဲ့အပြင်ပိုင်းတွေမှာပါမတူညီတဲ့ aluminum color အမျိုးအစားတွေကိုအသုံးပြုနိုင်တဲ့အတွက် customer များရဲ့ decoration ကိုလိုက်ပြီးတော့စိတ်ကြရွေးချယ်နိုင်မှာဖြစ်ပါတယ် customer များရဲ့လုံခြုံစိတ်ချမှုနဲ့ခင်မီစမ်းသပ်မှုများကိုအမြဲတမ်းဆောင်ရွက်ပေးတဲ့တာယာ